Hello. ကျွန်တော်ရဲ့ငါးများတော့ကျွန်တော်ရဲ့ဘေးခေါ်ပြီပဲပေါ့နော်မတော်လို့ဗျာအော်sorry မြုပ်ပြထဲမှာပဲရန်ကုန်မြို့နဲ့ဘလောက်မှမဝေးတော့နေရာလေးမှာပဲဒါကျွန်တော်တို့လာများတာပေါ့ရီလက်စ်ပေါ့နော်ကျွန်တော်လိုငါးများဝါသနာပါလူတွေအိုးနောက်တစ်ခါကျွန်တော်ငါးများဝါသနာပါလူတွေရီလက်စ်လာများလို့ရရယ်နော်โอเคချက်အခုချက်အခုတကောင်ပဲကျစင်ကျစင် Oh my god Wow. A few moments later. Wow. Oh. ငါခုံးမအာလုံးဝဟင်းချိုချိုသွားပြီဟင်းချိုချိုသွားပြီဆွစ်ဆူပေါ့ဒီနေ့ကတော့ကျွန်တော်များတာအကောင်သုံးလေးဆယ်တော့ရမှာထင်တယ်ခဏပဲများတာဆိုတော့လေဆိုတော့ကျွန်တော်ပြောပြချင်တာဗာလဲဆိုတော့ကျွန်တော်ကငါများတာဝါသနာရမ်းပါတယ်ဆိုတော့ချင်းမဆူတဲ့ချိန်နေဆိုတော့ခုနကချင်းမဆူပါဆိုတော့ကျွန်တော်ဗာလဲကျွန်တော်ငါများတယ်ပြီးရင်ကျွန်တော်ငါများတဲ့ခါမှာ ကျွန်တော်တို့ဗာထက်လုတ်လို့ရသေးလဲဆိုတော့ကျွန်တော်တို့မြန်မာပြည်မှာဆိုလို့ရှိရင်တို့စရာရရန်ပေါ်တယ်အဲ့ဆိုကျွန်တော်ငါးများတာဂျန်ကိုအထွက်ကလေးပဲเนาะကျွန်တော်မြောက်တကောင်လေးမောင်းလာရဆိုလို့ရှိတာ10 minutes လောက်ပဲရှိတယ်ဒီအထွက်ကလေးမှာโอเคကျွန်တော်တို့စရာလိုက်ခူးမယ်โอเคအရင်ဆုံးကျွန်တော်တို့ဒီမြန်မာကြီးဂျာဟင်းဂျာဟင်းလို့လဲခေါ်တယ်ပေါ့เนาะကျွန်တော်ဂျာဟင်းရွက်လို့ပဲသိတာ ဒီအရွက်ကလေးတွေချာဟင်းရွက်ဒီဒီကောင်ကိုဟင်းကားလှုပ်စားရင်ရေလေဂွတ်ဟင်းကားလှုပ်လို့လဲကောင်းသလိုကျွန်တော်ကအဲ့လိုမျိုးငပိတို့စရာလေးနဲ့ပြုတ်စားရင်ရှယ်ပဲကျွန်တော်ကချာဟင်းရွက်ရေကစွန်ရိုးနေရကျွန်တော်ခူးမယ်ဒီမှာဆိုကျွန်တော်ငါးလာများငါးလဲချတုပ်ပဲ၄၅စက္ကန့်ဆိုတကောင်ပဲမိတယ်เนาะအဲ့လိုပြောလို့ရတယ်โอเค တနေ့ကဘာကြီးပြက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ချက်ရတဲ့ကျွန်တော်မိသားစုတွေကျွန်တော်ရဲ့တငယ်ချင်းတွေကိုကျွန်တော်ငါးများကျွေးမယ်เนาะပိုက်ဆံတွေသုံးလုံးများတော့တနေ့အာလုံးဝကဘာကြီးပြက်တဲ့တနေ့ကျရင်ငါးများကျွေးမယ်ကျွန်တော်တို့စရာလေးတွေကျွန်တော်ခူးပြီးကျွန်တော်ချက်ကျွေးမယ်เนาะဒီလိုပါပေါ့ဗျာကျွန်တော်တို့ကျွန်တော်စရာဒီပိတဲ့တခြင်းလိုပဲမင်းလှဲကြတဲ့အခါငါထူပေးမယ်ငါလှဲက
你抓哭没啊 ？OK。可是有你吧，你来一遍。哒哒哒哒哒哒。
ခါကြကျွန်တော်ငားလာများရင်ကျွန်တော်ဂီတာတီးပြီးဆိုတော့ကျွန်တော်တခါလေး ကျွန်တော်နေ့ဝါသနာတွေ့ကျွန်တော်လိုက်ပြီးတော့မှလိုက်များလို့ရပါတယ်လိုက်ပြီးတော့မှတချင်းလေးတွေဆိုလို့ရပါတယ်ကျွန်တော်ဖိတ်ခေါ်ပြသေးတာကျွန်တော်ရဲ့ပထမဆုံးခြေလမ်းဖြစ်တဲ့အတွက်ဆက်လက်ပြီးတော့မှကျွန်တော်စောင့်စားပြီးရှုစားပြီးပါအောင် Okay, I love you all.